အားလုံးမင်္ဂလာပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချန်ပယူပိပိတ်တဲ့အားလုံးလည်းမင်္ဂလာပါ။ဒါလက်ရှိအချိန်ရကျွန်တော်တို့အပြောင်းအရွှေ့တွေတခြားစိတ်ဝင်စားစရာအကြောင်းတွေပြောရင်းနဲ့ဒါအခုလောလောဆယ်မှာဥရောပထိတ်တန်းကလပ်တွေကလိုချင်နေတဲ့တိုက်စစ်မှုဟာလန်အကြောင်းတိမာပါ။ဟာလန်ကိုလိုချင်တဲ့အသင်းတွေအများကြီးတွေမှာလက်ရှိအချိန်ရထိတ်တန်းကလပ်အသင်းတစ်သင်းဖြစ်တဲ့ဘာစီလိုနာနဲ့မန်ချက်စတာယူနိုက်တက်ကဟာလန်ကိုလိုက်နေတယ်။ဒါ့ပြင်လေဒီအပိုင်းတက်နေတဲ့သတင်းတွေရဟာလန်ဟာ ဘားစလိုနာရောမန်ချက်စတာမန်ချက်စတာယူနိုက်တက်ရောမရတော့ဘူးဆိုတော့သူတို့အတင်းတောင်းရှိသူတွေကလက်ခံလိုက်ကြတယ်။အဓိကပါလဲဆိုတော့ဟာလန်ကမီနိုရော်လာရဲ့ကစားမဖြစ်တဲ့လူရတီမှာယူရို85တန်ရ ෝජ ိဆာချုပ်နဲ့ထွက်ခွာဝင်ရှိတဲ့သူသူကပျိုရင်းကြိုက်တဲ့နှင်းစီလိုဖြစ်တဲ့အချိန်မှာဟာလန်ရဲ့အပြောင်းအရွှေ့ဖြစ်လာဖို့အတင်းနိုင်ကအသေးအံလိုက်နေတယ်။ဒါဘားစလိုနာရဲ့အုတ်ခါဟောင်းတယောက်ဖြစ်တဲ့သူကဗာပြောလဲဆိုတော့ဘားစလိုနာအသင်းကဟာလန်ကိုရဖို့မသေးကြတော့ဘူးဟာလန်ဟာဘားစလိုနာကိုလာဖို့မရှိတော့တဲ့အတွက် ရောက်တဲ့အစားထိုးမဲ့တယောက်ကိုသူတို့ဘက်ကစတင်ပြစ်မှတ်ထားပြီးရှာဖွေနေတယ်လို့ဆိုတယ်။သူတို့ရှာဖွေနေတဲ့သူက Real Sociedad ရဲ့ Alazna Eset ဖြစ်ကောင်းဖြစ်နိုင်လို့အခုလောလောဆယ်ချိတ်ဆက်ထားတဲ့ဒါ Merra ရဲ့တရင်အစူရာ Alazna Lagazet တောင်ဖြစ်လာနိုင်နေ Arsenal မှာတိုက်စစ်အတွဲညီခဲ့တဲ့ Aubameyang နဲ့ပြန်တွဲပြီးတော့ Lagazet ကိုပါခေါ်ချင်နေဆိုတဲ့သတင်းပေါ်ဆိုတော့ပြောချင်တာက Lagazet ထက်အဲဘာစီလိုနာကိုယ်တိုင်က Haaland ရဲ့အပြောင်းအရွှေ့ဟာသေချာမရနိုင်တော့ဘူးလို့သူတို့ဒီခံစားမိတဲ့အတွတ် အစားထိုးနိုင်မယ့်ဟာလန်ညမှာသူ့ကြည့်ဝဲထားတဲ့အခြေမှသူမရတော့ရင်အစားထိုးမဲ့သူကိုသူစပြီးရှာနေပြီဒါကဘာစီလိုနာဘက်ကတစ်ခုနောက်တစ်ခုကမန်ချက်စတာယူနိုက်တက်လေဒီတိုင်းပဲအိုလีกနာဆိုရှာလက်ထံကဟာလန်ကိုခေါ်နိုင်မဲ့အခွင့်အရေးရှိတယ်။အခုဟာလန်ကိုထပ်ခေါ်ဖို့အခွင့်အရေးချိုးပနေတဲ့ကြားမှာယူနိုက်တက်တာဝန်ရှိသူတွေကလည်းဟာလန်ဟာမြို့ကန်ပြိုင်ပွဲမန်ချက်စတာစီးတီကိုရောက်ဖို့ကြေကြာသွားတယ်ဆိုတဲ့အချက်ကိုသူတို့ဝန်ခံလိုက်ရတယ် ဝင်ခါနေဆိုတာတက်ဘယ်လိုပြောမလဲအခု report တွေက Manchester City ကတော်တော်ကြီးကိုတည်ချသွားပြီဆိုတဲ့အခြေအနေကြောင့် United က Haaland ကိုကမ်းလှမ်းထားမဲ့စိတ်ဝင်စားမှုတွေကိုရုပ်သိမ်းပြီးတော့နောက်ထပ်အစားထိုးမဲ့သူတစ်ယောက်ကိုရှာပြီးဆိုတော့အခုလောလောဆယ်မှာ Ronaldo ရဲ့အလားအလာ, Marcus Rashford ရဲ့အလားအလာ, Jadon Sancho ဒီတစ်ပတ်က basic group ကလည်းမတိကြတဲ့အချိန်မှာတစ်ဖက်မှာလေသူတို့ဘက်ကဒီ addition cavalry နဲ့ထွက်မယ်ဆိုတော့ဒီညမှာတိုက်စစ်မှုတယောက်လုပ်တဲ့အချိန်မှာ Manchester United က Haaland ကိုဒီကပြစ်မှတ်ထားနေမယ် Haaland ရဲ့အပြောင်းအရွှေဟာဒါ Manchester City ကိုသွားမယ်ဆိုတော့သူတို့ဘက်ကယုံကြည်နေတဲ့အတွတ် ဒါယူနိုက်တက်ကအာလဇနာအီဆက်ကိုလိုက်လာတယ်ရီယယ်ဆိုစီဒက်အကစားမောက်ကိုဘာစီလိုနာလည်းစိတ်ဝင်စားတယ်အာစနယ်လည်းစိတ်ဝင်စားတယ်တဖက်ကယူနိုက်တက်ကလည်းစိတ်ဝင်စားတယ်ဒါပေမဲ့ယူနိုက်တက်ကငွေပိုပေးနိုင်တဲ့အနေအဖြစ်သလို့ဒီကစားမောက်ကိုပို attraction ကောင်းကောင်းရနိုင်မှုကျူပနေတယ်ဒါပေမဲ့ယူနိုက်တက်အနေနဲ့လေချန်ပီယံလိဝင်ကွဲ့ဆိုတဲ့အချက်ဟာလန်ကိုယူနိုက်တက်ဆုံးရှုံးဖို့အဓိကဖြစ်တဲ့အချက်ကတကယ်လို့ချန်ပီယံလိဝင်ကွဲ့မရရင်လေမန်ချက်စတာစီးတီးကိုကြော်ပြီးသူတို့ရှီလာဖို့ဆိုတာကခက်တယ်ဒါဒီအချက်ကလည်းစီးတီးဘက်က အပအပချေရှိသွားလို့ဘာစီလိုနာတို့ယူနိုက်တက်တို့ကိုရင်ကလက်ခံလိုက်တဲ့သူကဟာလန်ရဲ့အပြောင်းအရွှေဟာမန်ချက်စတာစီးတီးဖြစ်ဖို့များတယ်။သူတို့ပြောင်းရွှေ့ဈေးကတော့ယူရို85တန်းပေးရမယ်။လုခလားစာအပိုလ်စုချင်းကိုတခြားခံစား권တကူမန်စီးတီးကအပြေဝပေးချိန်မှာဖြစ်လို့6နှစ်ရှိတဲ့စာချုပ်နဲ့အကပအကောင်းဆုံးလူငယ်တိုက်စင်မှုတစ်ယောက်ကိုခေါ်ယူမှာဖြစ်တယ်။ဂွာဒီယိုလာအသင်းမှာဟာရီကိန်းကိုပြီးရဲ့နေကပေါင်350တိပေးခဲ့ပေမဲ့အာကိန်းကပြောင်းချင်တာကိုဒန်ဂျယ်လီဗီကပယ်ချခဲ့တယ်ဒီဒီချိန်မှာတော့ Manchester City ကကထရုလိုချင်တဲ့ကစားသမားတယောက်ကိုအသေးအတိုင်းရအောင်ကြိုးပမ်းနိုင်တယ်လို့ဖော်ပြထားတာရှင်။ဒါမှမဟုတ် Manchester City က Julian so Alvarez ဆိုတဲ့အာဂျင်တီးနားလူငယ်ကစားသမားလေးကို River Plate ကနေ through ခေါ်ထားပြီးယာတီကုံမှသူပြန်လေပြောင်းရွှေ့မှာဖြစ်ပေမဲ့ City ကဒီတက်ပိုကောင်းတဲ့တိုက်စစ်ပိုင်းသူ့လိုချင်တဲ့ကစားကွက်မှာကောင်းကောင်းအံဝင်နိုင်တဲ့တိုက်စစ်မှုတယောက်ကိုလိုချင်တဲ့အတွက် Haaland ကိုကြိုးပမ်းနေတာပါ။ Barcelona ရော United ရောကခေါ်ဖမ်းလုထားတယ်။တေချာပေါက် ဘာစူနာယိုဂျူဗန်တက်စ်ကမန်စီးတီးရမယ်လို့သုံးဖြတ်ထားတဲ့အတွက်ဟာလန်တောင်တကယ်ပဲမန်စီးတီးကိုရောက်ဖို့အတွက်ဒါမန်ချက်စတာယူနိုက်တက်ဘာစူနာကလက်ခံယုံကြည်လိုက်ပြီလားစီတီးကယောသူကလော်လွေကူနဲ့ရရှိနိုင်လားတခြားဘေကလက်တွေပါအောင်လေစေအူစားစီအောင်ချက်မပါလို့ခြေသူတမတယ်ရီရောဘုံအောင်ရမည်